ตะเกงโหลงอ่ะซิแก้ไล่น่ะปิปิเสียกูเว้ยอะดิก็เลยตาตอดิไล่ซ่าเลยตะเกงจีนี่เนี่ยตุ่ยเลยอดิซ่าอ่ะแล้วปี่ป้าส่วนแล้วอันตรายတော့ไม่ตั๋วปูไปแล้วตัวปี่ดิ้นแล้วแต่ปองปี่ดิ้นอ่ะก็เนี่ยส่งเลยมวยเนี่ยเปลี่ยนรู้สิเนาะอธิกะเลยกูอ่ะยังเล่เปาะเลยโคบิตาซูว่าแหละมวยเนี่ยไม่เปลี่ยนนะตัวอ่ะยังเปาะเลยกูแทบเปาะเลยตัวเลยอธิกะโลอซาตอกดิไล่ซ่าเลยตะเกงซินี่เนี่ยตุ่ยเลยอธิกะอ่ะแบบอซาตอกไล่ซ่านี่เฉยเนี่ยเหมียะมะนักก็เนี่ยถั่วลาไปซออะโลญาที่ตอกชอกตะเสยอ่ะตะนี่กงไล่ซ่านี่หาเนี่ยเหมียะเหรอไอ้มาก็ไม่ได้ไอ้มามันหนีพี่กูอ่ะมันเล่นสูรุษิญเลยอ่ะโหสายอ่ะมันเล่นบันไดโซพ่นมีดีไซน์มันเล่นบันไดโซพ่นมีบันไดโซกုံมีโซอะไรไปไล่ชาไปเลยอ่ะมันเล่นส่วนยิง9นาทีคว้าหลอกกระเลยอ่ะอ่ะถั่วบีถั่วบีอ่ะตะเนกองทัดซาญาติอ่ะอะไรอ่ะมันนี่มาสูรุษิญอสาตอกดีอ่ะก็ปูใจเดียวอสาตอกดีอ่ะแบบอเมียกูเปาะชื่นซีอ่ะไอ้ยันดาซีจริงอสาตอกดีเฉิงลงซาได้อ่ะอดิกที่ตะคอกเปลี่ยนน่ะแล้วตึกไม่เลยพี่กูโหลโควิดชื่นนี่เหรอลิโหลพยาธิบายเลยเป็ดทาเลยสรอลิไต่ပြီးတော့ဘယ်မှာတော့မသွားလဲပြီးဘူးအဓိကတော့စားတော့ဆိုင်ကြီးကတော့ဖွင့်နေပေါ့နော်အဲ့ချိန်ကတော့စားတော့ဆိုင်ကြီးပဲအလိုလက်ပတ်ပြီးတော့သွားတာများတယ်ဟုတ်6လလောက်နေပြီးမှတစ်ခါခရီးထွက်ရတာဆိုတော့ဘိုးဆိုဒီပထမတစ်ခေါက်ကိုဗစ်ဖြစ်တုန်းကဆိုရင်၄လတိတိဘိုးဆိုလုံးဝမထွက်ဘူးတကယ်ကိုလုံးဝစီကန်းလိုက်နိုင်ပြီသူဆိုရကိုပဲလုံးဝတော့မသွားတာအိမ်မှာပဲအဲ့နော်နည်းနည်းပါခုနဒီနာလို့စတိမတ်လေးလောက်ပဲတခါတလေပါအဲ့လိုအားမ15ရက်တခါပဲသွားတယ်အရင်စီကန်လိုက်နိုင်အဲ့လိုပဲအခု6လကျော်လောက်မှခုနလေးဟွာလေးရိုက်လိုက်ဒါလေးရိုက်လိုက်ဖိုတိုရှူတင်လေးတင်လိုက်ပေါ့ပြန်လှုပ်လာဆိုတော့အခုတော့ပြန်ပြီး stay home ဟောင်းမယ်ခီးသွားတာအရင်ကြိုက်တယ်ပြီးခီးသွားပတ်စံလဲကုန်တယ်ပေါ့နော်ပတ်စံလဲကုန်တယ်ဆိုကြိုက်တော့ကြိုက်ပဲကွာချင့်ချင်ရတာပေါ့တင်မှာဒါပေမဲ့အခုစဉ်းစားထားတယ်ဒီနှစ်ကုန်မိုင်းဆိုလို့ရှိရင်ကိုလှုပ်ချင်တဲ့စိတ်ကူးလေးတွေလည်းရှိရအဲ့ဒါလေးတွေအကောင့်ထည့်ပေါ်မယ်လို့စိတ်ကူးထားပေမယ့်ဘယ်လိုလာအောင်လဲတော့မသိဘူးပေါ့ဟုတ်စိတ်ကူးလေးတွေပြောပြတယ်ခီးနဲ့ပတ်သက်တာလေးပေါ့ဟုတ်ဟုတ်ပြည်ရင်းနဲ့ပြည်ပါဆိုတော့ဘယ်ဟာကိုတိုက်တယ်သွားတယ်ပြန်တယ်ပြည်ရင်းနဲ့ပြည်ပါဆိုပြောဘယ်နာခီးသွားတာဆိုလို့ရှိရင်ပြည်ရင်းဖြစ်ဖြစ်ပြည်ပါဖြစ်ဖြစ်ကြိုက်တယ်အဓိကကလေအဲကိုမသိသေးတဲ့အရာတွေကိုဒီစူဆန်းဂျင်နာတွေအဲကိုကြုံတွေ့ရတာတွေအဲ့လိုမျိုးလေးတွေပေါ့နော်အစ်စ်ကလေးတွေကိုအဲ့လိုမျိုးစိတ်ဝင်စားလိုက်လိလာတာကိုကြိုက်တယ်အဓိကတော့ဟိုပြည်ပဆိုရင်လည်းအများကြီးတော့မသွားဘူးသေးပါဘူးအခုကပြည်တွင်းလောက်ပဲပေါ့နော်ပြည်တွင်းကတော့တော်တော်များများဆုံးနေပြီသွားတာဟုတ်အဲကားကလေအဲဘိုးအရှိကကားရောင်းထုတ်လိုက်တာရောင်းထုတ်လိုက်တော့ခါကျတော့ဂျားထဲမှာကားမရှိတာ9လလောက်ဖြစ်သွား9လလောက်ဖြစ်သွားတယ်မှာတော်တော်ခက်ခဲဖြစ်တယ်ပေါ့နော်ဒီရန်ကုန်မှာနေရအရန်လိုတယ်ဆိုတော့လေတော်တော်ခက်ခဲဖြစ်တယ်အဲဒီ9လအတွင်းကလည်းဖြစ်နေတော့ကိုဗစ်ကဖြစ်တော့တားတော်စရာလာစရာမရှိပြင်မဲ့လေအမခက်ခဲလေးတွေကြုံရတာပေါ့နော်ဟိုဟာလေးခက်ခဲတာလေးခက်ခဲအဲ့နဲ့အမ်မထူးကိုလည်းကိုထင်တာတော့ဒီ9လပိုင်း10လပိုင်းအကူကြီးပြန်ဆိုင်လာလိုလာပြီပေါ့ဆိုတော့အဲ့မှာအကူကြီးတက်ဆိုပြီးရောလာလှုပ်လိုက်တာအဲ့မှာငါးပါးပေါ့ဘောလို့ပြောသွားဟုတ်ဆိုတာကားလေးဝေဖြစ်တာဒီကားလေးကဘာကြောင့်ဝေဖြစ်တာလဲပေါ့ဒါကားမျိုးစားလေးပေါ့ဟုတ်ဒီကားလေးကသူ့ဟိုပေးရတဲ့ဈေးလေးကလည်းမစိုးဘူးပြီးတော့လေဟိုဒီအတွင်းပိုင်းနေရာစာပေါ့နော်တော်တော်လေးကိုအဲ့လိုမျိုးအဲထထဲဝါးနဲ့တော်တော်လေးလည်းကြိုက်တယ် function လေးလည်းတော်တော်စုံတယ်အဲပြီးတော့တော်တော်များများစီးနေရလဲဘွားတွေ့တယ်ကွာတော်တော်အဲ့လိုလမ်းမှာလည်းခဏခဏတော့တွေ့တယ်ဆိုတော့လေအဲဒီကား brand လေးမစိုးဆိုပြီးတော့သွားကြည့်ဖြစ်တယ်သွားကြည့်ရောလေအဲ့ဒီအဲ Asia corner ကပိုင်ရှင်နေရောဒီဝန်ထမ်းတွေရောသူတို့ကလည်းသဘောကောင်းတယ်အဲကိုလည်းဟိုအမှုပညာသမားတယောက်ဖြစ်တဲ့အတွက်ဟိုဈေးလေးလည်းညှိပေးတာပေါ့လေအဲ့တော့လေကိုကလည်းဈေးလေးလည်းညှိပေးရဆိုတော့မစိုးဘူးပေါ့နော်အဲကိုအလုပ်တွေလည်းဒီကိုလာပိုင်းဆိုရင်ကိုလက်ခံထားရလည်းရှိတော့ခါကြတော့လေအဲ့မှာလိုပြီးဆိုပြီးတော့အဲ့ဒီအတွေးနဲ့ဝယ်လိုက်တာကိုလည်းဝယ်ပြီးွားရော15ရက်လောက်လည်းနေရောကားစီးတဲ့ချက်ချင်းပြန်ကြွားရောအဲ့ဆင်မှာကျွန်မအဲ့လိုပဲကျွန်မဘွားကျွန်မဘွားကအခုဆိုကားလည်းဝယ်ပြီးလို့15ရက်ရက်20လောက်နေရောကားစီးတဲ့ကြရတယ်ဆိုင်ဖွင့်မယ်လဲလို့ပြီးတော့ပစ္စည်းတွေအားလုံးလဲဝယ်ပြီးရိုက်တော့အခုဆိုင်ကလည်းဖွင့်လို့မရဘူးကိုဗစ်ကနောက်တစ်ခုထပ်ဖြစ်တယ်။ဘာလို့လို့လောက်ရမလဲ။အိုးမသိတော့တာတကယ်။ဇကားရိုက်လို့ရနေပြီ။ပရမတ်ကားကြီးကိုဘူးလည်းရောင်းရောင်းပြစ်လိုက်တာ။ဟောဟော။အဲ့ဟုတ်တယ်ဘောဘောလိုမျိုးလေးကားဆိုရင်လေးဟိုအရန်အစွဲမရှိဘူးလို့။တွားလို့စီးလို့ရကျင်ပြီးရောလို့မျိုးပေါ့နော်။ဘာကားဆိုဘာကားမှလဲလို့ brand တွေဘာလဲတိတ်မသိဘူး။အဲ့တိတ်လဲမသိဘူးစိတ်လဲမဝင်စားဘူးပေါ့နော်အဲ့လိုကြည်လဲမကြည်ဘူးဘာဆိုကြည်နေတိနေလို့ရှိရင်လူရဲ့စိတ်ပဲပေါ့တယ်မလားဆက်စုပြီးလိုချင်နေမှာဆိုလို့အဓိကစီးလို့ရရင်
ตินตินนี่สูบปีอปอเนาะบัวเชียกาลียายังทบไล่ดาเรากูจะช้าเลยเสียเลยสิลูกเรายังทบไล่ดาปอเนาะกูจะช้าหาเลยกูเรามีแปลนท่าเลยหาเลยสิอปอเนาะกูมีตาสัวมันมีด้วยเลยโอ้ชันลีเนี่ยนี่จีเนี่ยสุดเลยเอาลูกชันลีไปเลยกูเส้นหน้าท่าสิอะไรอยู่จริงยังทบไล่ดาปอยังทบปีอคนละลาวกาเราดีใจเลยแบบนี้ปีอว่าปอคือเราแต่โอ้ชีจานเนี่ยแบบแต่มาใช้ปีอแบบไอ้ชูร้องแบบตัวแบบกงลูกปีอะไรแบบเปลี่ยนปีอแบบตัวแต่ตาลิปยังมีกองเทพพอท้าว